မြို့တော်ခမ်းမနဲ့လက်ဘရန်အကြမ်းဖက်ဖြိုခွင်းတဲ့ဖြစ်စဉ်မှာလူခွင့်ရေးချိုးဖောက်ခံရသူတွေအနေနဲ့အချက်လက်အထောက်အထားတွေဆက်သွယ်ပေးပို့ဖို့လူခွင့်ရေးချိုးဖောက်မှုဆိုင်ရာစုံစမ်းဖော်ထုတ်ရေးကော်မတီကဖိတ်ခေါ်ထားပါတယ်။ဥက္ကာသတင်းပေးပို့ထားတာပါရှင်။ပေးပို့တဲ့အချက်လက်တွေပေါ်မူတည်ပြီးဥပဒေနဲ့မညီအကြမ်းဖက်ကျူးလွန်သူတွေနဲ့မိန့်ပေးတဲ့အစစ်စစ်တာဝန်ရှိသူတွေကိုစုံစမ်းဖော်ထုတ်သွားမှာပါ။သမိုင်းမှာဒီဥစ္စာတွေကမှတ်တမ်းနေရှိဖို့ဆိုတာဥစ္စာလုပ်တဲ့ကြောင့်အဲ့လိုမှတ်တမ်းကောက်နေပါတယ်။အဲ့ဖိတ်ခေါ်တာပါလေအခုချွတ်တော့မပေးရသေးပါဘူးမပြကြသေးပါဘူးအဒီဥစားမှတ်တမ်းတင်ပါပါဒီမှတ်တမ်းကိုသက်ဆိုင်ရာဟာလာဒီတန်းပြီကောင်းစားရေးဟာလူခွေပြေဝခန်းစားရရှိရတဲ့လုတ်တဲ့လူတွေလက်တောင်းလို့ရှင်နေဥတော့ပေးမှာပါအဲ့ဒီစားသူကူညီမှာပါတန်းရကိစ္စရေးလုတ်တဲ့ဆိုရင်ကတော့ဥမာတာကော်မရှင်ကိစ္စမဟုတ်တဲ့ကြဥကော်မရှင်လည်းမလုပ်ပါဘူးဒီကိစ္စနဲ့ပတ်သက်ပြီးတော့အရေးယူပါဘူးဆိုတဲ့ဥစားတွေကဥတို့တောင်းမှုဒါပြင်ကျန်းဖတ်ဖြစ်စဉ်တွေနဲ့ပတ်သက်ပြီးဖွဲ့စည်းတဲ့စုံစမ်းစစ်ဆေးရေးကော်မရှင်တွေဟာလွတ်လပ်ပြီးတရားမျှတတဲ့သူတွေပါဝင်ဖို့လိုအပ်တယ်လို့ဦးစောနိုင်နိုင်ကအခုလိုထောက်ပြပါဗျ။ကိစ္စတစ်ခုကိုစုံစမ်းနဲ့စစ်ဆေးတယ်ဆိုတာကလွတ်လပ်သောအဖွဲ့အစည်းရဲ့လွတ်တာအကောင်းဆုံးပဲ။တာဝန်ရှိတဲ့လူတွေကကိုယ့်အကိုပြန်စုံစမ်းလို့ရှိရင်ဒုဗမာမှာစကားပြောရရှိရင်မျိုးရင်ကမိမပေးပြို့ကွာဆိုတဲ့ဥစ္စာမျိုးတော့မကောင်းဘူးပေါ့။အဲ့တော့လွတ်လပ်နဲ့နော်ဒီပေါ့ဓမ္မတိတံကြကြအဖွဲ့အစည်းတွေလို့တဲ့ခါကျပိုကောင်းပါလေလက်ဗရန်ကျောင်းသားတပိတ်စစ်ကြောင်းကျန်းဖတ်ဖြိုခွင်းတဲ့ဖြစ်စဉ်မှာဖမ်းဆီးရမိတဲ့သူတွေကိုဖမ်းဆီးပြီးမှထပ်မံရိုက်နှက်တာတွေလည်းရှိခဲ့ပါတယ်အဖမ်းခံမယ်ပဲပြောတာတော့မရဘူးရိုက်နှက်ပြီးတော့ဖမ်းမှရမယ်ဆိုပြီးတော့ဦးချိုးခြင်းတဲ့အတွဲတမင်သက်သက်လှုပ်တာဦးချိုးတာပေါ့ကျောင်းသားတွေမင်းတို့ကောင်းနေဆိုပြီးတော့အဲ့လိုဦးချိုးတယ်ဖမ်းမိတဲ့လူကိုဥပဒေအရဖမ်းထားပြီဆိုတဲ့လူကိုလိုက်ရိုက်ဆရာမလို့တော့ဘူးဥပဒေအရဒါသူဖမ်းမိထားပြီမဖမ်းခင်မှာဖြစ်ကြပြုကြလဲဆိုတာတစ်မျိုးလေဖန်စီတရားဆွဲဆိုခံရတဲ့ကျောင်းသားပြည်သူတွေကိုမိပါဆွေမျိုးတွေနဲ့တွစ်ဆုံခွင့်ပြုရမှာဖြစ်ပြီးတွစ်ဆုံမှုကန့်သတ်ပိတ်ပင်မှုတွေရှိခဲ့ရင်ဒီစဲဥပဒေနဲ့လူခွင့်ရေးကိုချိုးဖောက်ရောက်တယ်လို့ဦးစောနိုင်နိုင်ကဆိုပါတယ်ကျွန်တော်အာကာပါ